အားလုံးပဲမင်္ဂလာပါ။ Ingyin ရဲ့ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ Lesson-18 ပဲဖြစ်ပါတယ်။ဆရာတို့နှစ်ထပ်ကိန်းရင်းများအပိုင်းကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်။ 2 square equal 4 ဖြစ်လျင် 4e နှစ်ထပ်ကိန်းရင်းကိုပြောပါတယ်။ 4e နှစ်ထပ်ကိန်းရင်းဆိုရင်2ပဲဖြစ်ပါတယ်။ 4e နှစ်ထပ်ကိန်းရင်းကိုလိုချင်ရင်4ရဲ့နှစ်ထပ်ကိန်းကိုသိရပါမယ်။ 4ဒီဆရာတို့2 square နဲ့ညီမျှပါတယ်။ဆရာတို့အလွဲမှတ်သားနည်းလေးရှိပါတယ်။ထက်ကိန်းရင်းနဲ့ထက်ညွန်းတူမူလတန်မိုးယူမူလတန်မိုး2ယူလိုက်ပါတယ်ထို့ကြောင့် root 4e တန်မိုးကိုပြောပါဆိုရင်2ပဲဖြစ်ပါတယ်နှစ်ထက်ကိန်းရင်း e root အဆင့်တန်မိုးဒီ2ပါထက်ညွန်း e တန်မိုးကလည်း2ပါဒါဆိုရင်ဆရာတို့မူလတန်မိုးယူလိုက်မယ်ဆိုဆရာတို့လိုချင်သောတန်မိုးကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်သိထားရမယ့်အကြောင်းအရာတစ်ခုဒီနှစ်ထက်ကိန်းရင်းဖြုတ်ချင်ရင်ကိန်းတစ်ခု e ထက်ညွန်းဒီ 2e ဇာရိုးကိန်းဖြစ်ရပါမယ်ဒါဆိုရင်ဆရာတို့နှစ်ထက်ကိန်းရင်းကိုဖြုတ်လို့ရပါတယ်worksheet 4ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်1မှာဆိုရင်အောက်ပါကွက်လက်များကိုဖြည့်ပါလို့ပြောထားပါတယ်နံပါတ်ကကြီး256 equals 60 square ဖြစ်လျင် square root of 256 256 ၏နှစ်ထပ်ကိန်းရင်းကိုလိုချင်တာပဲဖြစ်ပါတယ်256ရဲ့နှစ်ထပ်ကိန်းရင်းကိုလိုချင်ရင်256ရဲ့နှစ်ထပ်ကိန်းသိရပါမယ်ထို့ကြောင့် square root of 256နှစ်ထပ်ကိန်းဒီ60 square ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်60ပဲဖြစ်ပါတယ် square root of 289 ၏တန်ဖိုးကိုပြောပါဆိုရင်70ပဲဖြစ်ပါတယ် square root of 441 ၏တန်ဖိုးကိုပြောပါဆိုရင်21ပဲဖြစ်ပါတယ်နံပါတ်ကကြီး square root of 529 ၏တန်ဖိုးကိုပြောပါဆိုရင်23ပဲဖြစ်ပါတယ်နံပါတ်5 square root of 6.25 ၏တန်ဖိုးကိုပြောပါဆိုရင်2.5ပဲဖြစ်ပါတယ်နံပါတ်စာလုံး square root of 5.76 ၏တန်ဖိုးကိုပြောပါဆိုရင်2.4ပဲဖြစ်ပါတယ်ကိန်းတစ်ခု ၏နှစ်ထပ်ကိန်းသိရင်နှစ်ထပ်ကိန်းရင်းတန်ဖိုးရှာပေးလို့ရပါပြီဒီချက်ကိုသိထားပါမယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ